အဲ့တော့ညွန်ကြားချက်ပါထွက်တယ်ပုံမှာသူကလမ်းမခုံးပေါ်တက်ပြီးဆိုတာနဲ့အဲသူကမိုင်းဖြစ်စဉ်အရန်ဖြစ်လို့ပေါ့နော်လမ်းပေါ်မှာပဲအိတ်လမ်းပေါ်မှာပဲစားအပေါ်ပါသွားခြင်းလမ်းပေါ်မှာလို့ဒါဘုံမူကြုံခဲ့ရတဲ့လုံးဝကျဲတော့တဲမှုပေါ့နော်ကျွန်တော်လည်းအဲ့လိုကြုံခဲ့ရတာပေါ့နော်ကြုံခဲ့ရတာအဲကျောင်းစာဆင်းတဲ့ချိန်ကျောင်းက2009ဆင်းတဲ့ချိန်အဲ့လိုပဲစေကျော်ရေးမှာစေကျော်ရေးမှာလည်းမမတ်ရအဲ့ဟိုဘင်းအောင်စေကျော်ရေးနဲ့တက်ခိုးရေးမှာဟိုရာကြီးဖြစ်နေပြီဖြစ်နေပြီအဲ့ချိန်ကျောင်းကဟိုပါလေသူကရကုံမျိုးတဲ့ဘာညာသွားကျင်တယ်ဆိုသွားခိုင်းတာအဲကျွန်တော်အိမ်ကိုကျွန်တော်ပြန်တဲ့ချိန်ပြန်ပို့တဲ့ချိန်နောက်ကြတယ်အိမ်ကနောက်ကြတယ်ဦးတီးကပြန်လိုက်ပို့တဲ့ချိန်နောက်ကြဖားကုန်နဲ့ဝင်ရတာမမတ်ရနောက်ကြတဲ့ချိန်တိအောင်ဖားကုန်နဲ့ဝင်လာခဲ့ဆိုအိမ်ရှိမှာဖားကုန်ကောင်းရသေးတယ်အဲ့လိုမျိုးအကြောင်းအဲ့စကြောင်းနဲ့တဲခွေးမှာနေပြရနေသောတက်မနေပြီးတော့ကားရင်နဲ့လှုပ်ပြီးလာခေါ်တယ်ပေါ့နော်အဲလာခွေးချင်းကိုတက်ဘယ်မှာမှမသိသေးကျွန်တော်ကမှော်ပြီးမှာဟုတ်ခမ903အဲစက4မှော်ပြီးမှာဆိုတော့အဲ့ချင်းကျွန်တော်တို့ခေါ်တဲ့ချင်းကအဲ့တက်တွေကိုအရင်ဖြတ်သွားလိုက်သေးတာပြီးမှတိုက်ကြီးတက်မကိုသွားတယ်ပေါ့နော်အဲတက်မဌာနချုပ်သွားပြီးတော့ဟိုကတွေ့တရားတွေ့ပြီးတော့ပြန်ထွက်တဲ့ချင်းညညနည်းနည်းမိုးချုံနေပေါ့ကမိုးချုံနေမိုးချုံနေတဲ့ချင်းတက်ကိုရောက်တဲ့ချင်းမှာအဲ့လိုတက်ကြီးကမှောင်မဲတာတက်ကရှည်တန်းထွက်သွားမှရှိအနာတမအဲဟိုရှိမှာပေါ့နော်တဲအိပွေရှိတယ်မြင်တထောက်ပွေရှိတယ်ထားချုပ်တပွဲမှုတော့မရှိဘူးတဲ့ထားချုပ်တပွဲမှုတော့မရှိသေးအဲအဲ့လိုမျိုးအဲ့အချိန်နေရောက်သွားပါပေါ့နော်ကျွန်တော်ရောက်သွားခြင်းအဲ့အချိန်အဲ့မှာပထမဆုံးဂိတ်ကိုဆဝင်တဲ့အချိန်မှာမြင်ရတာ RV က E1 ကျွန်တော်တစ်ဖက်ပြန်ဂျိုင်းတော်နဲ့ထွက်ပြီးတကားပွင့်ပြီးဟောဒီတက်ဘာလဲဟာပေါ့နော်လမ်းတစ်လျှောက်အဲ့လိုမျိုးသွားရင်းနဲ့ရုံးအရင်ဝင်တဲ့အချိန်မှာလည်းအဲ့လိုပဲဆက်တဲ့အိကန်နဲ့ဝင်သွားတဲ့အဲ့ဆရာတယောက်ကအဲ့လို6လောက်တစ်ဖက်ပြန်ဟာဒီတက်ကအပြက်တွေများလာပြီလားဗောလူကအဲ့ချိန်တွေကနည်းနည်းလန့်နေပြီအပြည့်ကျိုးဆိုတာလည်းအရန်ဘယ်လိုပြောမလဲဟိုချစ်ဖို့ကောင်းတယ်ဘုံကကျွန်တော်တို့အခန်းနေရာကြီးဧတာပြတယ်ဗောနော်အဲ့မှာမင်းတို့ဒီနေရာမှာနေအောင်အဲ့တော့မှတ်မိတည်းတထောက်ဘူရအခုအဲ့တုန်းကဘိုးကြီးမြင့်စော်လင်းဖတ်စဉ်46ကဘိုးကြီးမြင့်စော်လင်းအဲသူလိုက်ပြပြီးတော့အခန်းနေပါနေရာချတဲ့ချိန်ခန်းထဲမှာတော့မှောက်မဲမီးမရှိဘူးမီးမရှိကျွန်တော်က6ယောက်ရောက်တာကျွန်တော်ဖတ်စဉ်6ယောက်တော့ရောက်တာကုံလို့ရတယ်ငိုချင်းစိတ်တွေပေါအောင်လေဂရင်နေရာလည်းမရှိဘူးရှိတဲ့ဂရင်နေရာလည်းအခင်းပြားတွေမရှိဘူးဟာငါတို့ဒီလိုတက်ကြီးနေရမှာလားဟာရကုန်တက်ကြီးကဘလို့ကြီးလဲပေါ့နော်အဲ့ခါကျမှစစ်တဲ့အကြောင်းတကယ်ထဲဝင်သိတော့လာပဲဘုံကတည်းကငါအဲ့လိုပေါ့စပြီးတော့ရောက်တဲ့အချိန်မှာအဲ့လိုပဲအာဟိုဘာလို့လို့လောက်မှမသိအဲ့အချိန်ခုနကကျွန်တော်တွေ့တဲ့အဲ့ခြေတော့တစ်ဖက်ပြက်နေတယ်ဆရာရောက်လာပြီးတော့အာဘောင်အရင်တန်တန်နဲ့အာဘိုးကြီးတို့ဘာဖြစ်တယ်ညာဖြစ်တယ်ဟာနည်းနည်းပျော်သွားလို့အဲ့လိုဟာကျွန်တော်ဘာဝယ်ပေးရမလဲပေါ့နော်အာကျွန်တော်ဘိုက်ရီစားနေစားစရာမရှိရိတ်လာမှာဘူးမှမရှိအဲ့မျိုးအာဆိုကျွန်တော်တို့ဟိုတခုခုစားခြင်းလို့ဝယ်ပေးပါအောင်ပေါ့နော်ပြီးရင်ဆေးလေးတောက်ခြင်းလို့ဝယ်ပေးပါအောင်အဲ့အဲ့လိုမျိုးသူ့ကိုဝယ်ခိုင်းတဲ့ချင်းဟာရတယ်တဲ့ကျွန်တော်တောက်ဝယ်ပေးမယ်ဟာကျွန်တော်တို့အားနာတာသူကခြေတော်တစ်ဖက်ပြက်ဂျိုင်းတော့နေဆိုအားနာဟာဘာမှမဖြစ်ဘူးရတယ်တဲ့ကိုယ်ရရှိရလို့လုပ်ပေးရမှာပေါ့လို့ဟာတော်တော်ချစ်တာပဲပေါ့အဲကျွန်တော်ပတ်စံနေပါပြီတော်တော်နဲ့ပေါ်မလာဘူးဆရာသမားကဘိုက်တရားနှိမ့်နေပြီဟာလူကစားစရာမရှိဘာမှလည်းဘဲမှလည်းမသွားရဲမောင်မောင်မဲမဲကြီးဆိုတော့ဟာအဲရန်ကုန်တက်ကြီးဖြစ်နေတာရန်ကုန်အဲ့ဟိုပြည်လမ်းမကြီးကဘေးကတက်ကြီးအဲပြီးမှနောက်တတော်ကြာမှဒီကောင်ပြန်ရောက်လာပြန်ရောက်လာသူကသူပြောတဲ့ပုံစံကတော့ဟာဘိုးကြီးကိုစောင့်လိုက်ရတာအားနာတယ်ပေါ့နော်အာကျွန်တော်သွားရတာနည်းနည်းဝေးလို့ပေါ့နော်ဟာအဲ့မှာကျွန်တော်ကပူအားနာပါသူဟာခင်ဗျ6ရက်တစ်ဖက်မကောင်းမင်းနေပေါ့နော်ဟာကျွန်တော်တို့အဲ့လောက်ဝေးသွားပြီးလှုပ်ပေးရပါပေါ့နော်ဟာကျေးဇူးတင်လိုက်သူက2နာရီခွဲလောက်ကြာတယ်သွားကျွန်တော်တို့လွတ်လိုက်တဲ့ချိန်နဲ့သူပြန်ရောက်လာတဲ့ချိန်အဲ့လိုပဲပါလာတော့လေဘာမှမဟုတ်ဘူးအဲ့လိုမုံလေးတွေအာလူကျော်လေးတွေအဲ့လိုမျိုးလေးပဲပါလာအဲဆေးလေးလေးအဲ့အဲ့လိုလေးပါလာဟာတော်အားနာပြီးတော့သူ့ကိုတနာအောင်အာဂျေစုတင်နေအထက်ထက်ပြောပါညာနောက်နေ့ကျွန်တော်တန်းစီရအောင်အဲတန်းစီရအောင်အချိန်ကြောင်းတန်းစီခွင်သွားတယ်လမ်းပေါ့နော်သွားတယ်လမ်းကြောင်းကြည့်အဲ့မှာမုံဆိုင်ကြီးမုံစီတိုင်းကြီးနီနီလေးရေဘောဘူး15မိနစ်လောက်ဆိုရောက်ပြီဗျာဒီလားသူကကျွန်တော်တို့ပေးတဲ့ဟာနဲ့သူကကောင်းကောင်းမြိုင်းနေတာသူကမြိုင်းပြီးမှသူပြန်လာပြီဆိုမှသူစားတဲ့အမီးထုတ်တွေယူလာတယ်ဗျာသိအောင်လားအဲ့ဆန်ကဆေးလေးတွေပါယူလာပြီးတော့မှသူကပေးပြီးတော့သူကပြောတော့ဗောနင်းနေတော့ဈေးကြီးတယ်ဘာညာဘောပြောတော့ဟာကျွန်တော်ကရတယ်ဈေးကြီးတယ်ဘာမှမဖြစ်ဘူးအဲ့သူမမိုးတွေပါပေးကောင်းကောင်းကျွန်တော်တို့ဖုတ်တာသိအဲ့ကနေ့ကပညာစပြီးပြခံရတာဗောနော်အဲ့သူကတန်းစီတဲ့ချိန်မှသူကတွေ့သေးတယ်အဲ့လူကိုသိအောင်လားတန်းစီတဲ့ချိန်ဟာကွာလို့ဒီကောင်ငါတို့လုတ်တယ်ကွာလို့ဘာညာလဲအဲ့ခါကျမှရည်ပြဲရည်ပြဲနေအဲ့သူကအဲ့လိုပုံစံမျိုးနဲ့စပြီးတော့ကျွန်တော်ထိတွေ့ခွင့်ရတာပေါ့နော်စစ်တဲ့ရဲ့တကယ်အမှန်ဘူလောင်းကနေစပြီးတော့ဖြစ်တဲ့ချိန်အဲ့ချိန်ကျွန်တော်ရဲ့တယင်းမှုကဒုတိယဘုံကြီးကြော်စွာဦးသူကသူ့မိန်းမကဗိုလ်ချုပ်ထွန်းထွန်းတော်ရဲ့တူမအဲသူအဲ့လိုဟာကိုယူလာတာအရန်ဘိုးခုနပြောလို့ပေါ့နော်အဲဘယ်လိုပြောလဲကျွန်တော်တို့ရှေ့မှာဆိုရင်တော့လုံးဝသူက
လုံးတိတိကျဲစစ်ဘရင်ကြီးအဲစစ်ဘရင်တိုက်ပွဲတိုင်းအောင်နိုင်လာတဲ့တိုက်တန်းအောင်ကြီးအဲအဲ့လိုမျိုးဟာကျောင်းကြောက်ရတာပေါ့တန်မှုဆိုတော့ပြင်လူကောင်းအကြီးကျောင်းဂျပန်ကြီးလို့ခေါ်တယ်သူလက်တီတလုံးတလုံးအကြီးပဲဟာအဲ့ဒါနဲ့အဲ့လူနဲ့ကျွန်တော်ကစပြီးတော့ဟိုပါပြသူအပတ်စဉ်22ကအခုဒါပြုတ်သွားတယ်လေကင်မရာတိုင်းမှုလုပ်ပြီးတော့ပြုတ်သွားတယ်နားပေးခံရတယ်ဆိုတော့အဲအဲ့လူအဲ့လူအဲအဲ့လူနဲ့ကျွန်တော်ကစပြီးတော့ထိတွေ့ခွင့်ရတာပေါ့နော်အဲဒုဘူကျောင်းစင်းတဲ့ချိန်သူကကျွန်တော်မိခင်တိုင်းမှာသူကတန်ရဲမှုအဲအဲ့လိုပဲကျွန်တော်ပထမဆုံးနေရတာတော့အခုနကလို့ပိန်နေတော့ပေါ့နော်ပိန်နေတော့၄ကီ700စိတ်အဲအဲ့ဘက်ချမ်းနေရအဲသူ့ရဲ့ဈာတွေကိုအဲ့ချိန်မှာမတိသေးဘူးဘုံပြောဆိုအဲ့ဈာတွေမတိသေးပိန်နေတော့ဆိုတာလေအဲ့ချိန်တော့အရန်တာယာလေကြိုက်ကော်တိန်စဲအဲ့ကနေလာတဲ့ဟာဆိုတော့အရန်တာယာဗျာအာသူကလုံးဝဘယင်းလို့နေတာဘုံကအဲ့အချိန်မှာတော့မှပဲအဲတန်ခံနေကြမှာနည်းနည်းတိခွင့်ရတာပေါ့နော်ကျွန်တော်တက်ကနေပြီးတော့ဝန်ဆောင်ဝန်ဆောင်နေအခုထောင်သားတွေပေါ့နော်အဲဝန်ဆောင်နေသူတို့ဒါရိတ်ခါပို့ဖို့ရွှေ့ဖို့ဘာဖို့အဲအဲ့လိုမျိုးနဲ့ခေါ်လာတဲ့အဖွဲ့တွေကကျွန်တော်စကမ်းမှာနားတာအဲကျွန်တော်အိုက်ပင်နေတော့စကမ်းမှာနားတာနားတဲ့အချိန်မှာအဲတယောက်ကထွက်ပြေးတာအထွက်ပြေးတော့သူတို့နဲ့ပါလာတဲ့တက်ကအဖွဲ့တွေရဲ့ကျွန်တော်တက်ကအဖွဲ့တွေရဲ့လိုက်ရှင်းကြလိုက်ရှင်းကြအဲလိုက်ရှင်းပြီးတော့ဒီပြေးတဲ့ဘက်ကိုလိုက်ရှင်းကြတဲ့အချိန်ကျွန်တော်အဲ့ချိန်ဟိုပါပေါ့အဲတဲအင်းမူကဘယ်လိုလဲဆိုတော့တဲအင်းမူကကျွန်တော်ဒုဘို6ယောက်ကိုသူကအဲသူ့စီမှာ3ယောက်ဒုတဲအင်းမူစီမှာ3ယောက်ဒုတဲအင်းမူကကြာတော့လှုပ်ရှားစေချောင်အဲကျွန်တော်တို့3ယောက်ကသူ့စီမှာနေရသူ့စီမှာနေရရင်သူကအဲ့လိုအဲတယောက်ကဘာတောင်ဝင်တယောက်ကဘာတောင်အဲ့လိုခွဲပြီးတာဈေးဝယ်လို့ပါပေါက်တက်ကြအဲ့လိုလေးခိုင်းတာဗျာအင်တာဖန်လို့ပါအဲ့လိုမျိုးခိုင်းတော့ကျွန်တော်ကအဲ့အင်တာဖန်ဆိုရင်သူ့တဲနာကအင်တာတဲမှာနေရတာနေရအဲ့လိုမျိုးတစ်ခုခုဒါတခြားနေရာသွားခြင်းနဲ့ဆိုသူ့ရှေ့မှာရှိရအဲ့ဆက်သွေးမျောရတယ်အဲ့လိုမျိုးငုတ်ချိုးရောမရောသူ့နောက်ကျောင်းကနေပြီးတော့မိဖို့တဲသွားတာတော့အဲ့လိုသွားတာဟုတ်အဲအဲ့လိုခုခုပြီးသွားတာအဲသွားတော့အဲ့ဒီညကြီးသွားဝင်းဆောင်ထွက်ပြေးလို့ဆိုရင်လိုက်ရှင်းကြတဲ့အချိန်အဲ့လိုကျွန်တော်ကလည်းသူ့နောက်ကနေအဲ့တဲတဲကနေသွားဘိုက်စာလို့ဆိုမိဖို့ကြောင့်နေသွားတဲတဲကနေအဲဟိုဆက်သွေးမြောင်းနေရနေပေါ့အဲ့လိုမျိုးမတိမတာလေးငုတ်ချိုးသူမြင်မမြင်မှဘူးကြောက်တာဗျာအဲ့ဒီချိန်တော့တဲမှုဆိုရင်အဲ့လိုမျိုးသွားတဲ့အချိန်တုံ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 ဆိုပြီးတော့တရက်ပြစ်တန်နေကြောင်းကြားတဲ့အချိန်အဲဟုံးဆိုပြီးတော့ကျွန်တော်ရှိကိုအလုံးလိုက်ကြီးမိမိခုံချလာတယ်ပြောအမှန်တကယ်ကအဲ့လိုလေဟိုကျွန်တော်ခိုးပြီးတော့သွားတဲ့အချိန်သူကဝုံးဆိုခုံချလာတဲ့အချိန်သူမှမသိဘူးအစတော့ကျွန်တော်လည်းခိုးပြီးသွားနေအောင်ခိုးပြီးသွားနေချင်းဟော်ပြီးမှအလုံးလိုက်ကြီးဟုတ်လားသူကဝုံးဆိုပြောကျွန်တော်မြင်သွားတဲ့ခါကျမှဟာနဲ့ညီလေးအဲငါဘာမှမဟုတ်ပါဘူးငါတိပောက်ချင်လို့ပါလို့အမှန်တကယ်တိပောက်တဲ့ပုံစံမဟုတ်ဘူးဗျာကိုယ်ကိုယ်ကြီးဝင်နေတာဗျာတိရဟုတ်လားအဲကျွန်တော်မြင်တော့သူအချက်ပြပြောတော့ဟာโอเคဘာပေါ့နော်ကျွန်တော်လည်းပြောပြီးထွက်သွားပြီးကြမှဘာမှတိုက်ဝဲဖြစ်တာမဟုတ်ဘူးဝင်းဆောင်ထွက်ပြေးလို့လိုက်ပြကြတယ်အဲလိုက်ပြတဲ့ဟာမျိုးအဲအဲ့ချိန်မှာပဲသူ့ရဲ့စားကိုနည်းနည်းရိပ်မိနေပြီ။အဲနောက်ဆုံးအဲကျွန်တော်ဗောဇဲကိုလို့ဘာလို့တက်ရပြီဆိုတဲ့ခါကျတော့တကယ်အဲ့ဟာကျတော့အဲ့တော့ဘုံကြုံမုံမြင့်တော့အဲကျွန်တော်တက်မှမူစားကလေးတက်မှမူ2017လောက်မှာကျွန်တော်ဗောဇဲကိုထွက်ရတဲ့ချိန်ညအဲ့ခါကျမှလုံးဝကော့ကော့ဂွဂွင်သူ့ရဲ့အကြောင်းကိုသိတော့တာပေါ့နော်။ဟိုဆိုတာအဲ့မော်လော့ဘက်သွားတဲ့ချိန်မှာဆိုလဲအဲ့လိုအရန်ကြောက်တော့ကျွန်တော်လမ်းပခုံးနေပေါ်မတက်ရအောင်လေ။အဲ့တော့ညွန်ကြားချက်ပါထွက်တယ်ပုံမှာသူကလမ်းပခုံးပေါ်တက်ပြီးဆိုတာနဲ့အဲတော့မိုင်းဖြစ်စဉ်အရန်ဖြစ်လို့ပေါ့နော်လမ်းပေါ်မှာပဲအိတ်လမ်းပေါ်မှာပဲစားအပေါ်ပါသွားခြင်းလမ်းပေါ်မှာလှုပ်အလေးသွားခြင်းလည်းလမ်းပေါ်မှာလှုပ်အဲအဲ့လိုပုံစံမျိုးနဲ့နေရတဲ့အချိန်မှာအရန်ကြောက်တဲ့မှန်တိသွားပြီးရင်ကျွန်တော်ဒီဘက်လွယ်မှုဆုံးဘူးအဲမော်လော့တစ်ဖက်ကျန်မော်လော့နဲ့ဆက်ညီဘက်ပေါ့နော်ဒီဘက်လွယ်မှုဆုံးပြီးပဲသွားတဲ့ခါကျတော့ကျွန်တော်လမ်းအဲ့ပခုံးပေါ်မှာကျွန်တော်ကလုံကျွေးယူပါကျွန်တော်တို့တရင်လုံကျွေးရိတ်ခါခြင်းနဲ့လာပါအဲအဲ့လွယ်မှုဆုံးပေါ်ရိတ်ခါပုံမှာအဲ့အချိန်မှာကျွန်တော်စီမှာဖြစ်တာအဲဘယ်လိုပြောမလဲဒီမီးဘိုလေးတဲ့လှုပ်တာပါเนาะကြောက်တုံးလေးနဲ့မီးဘိုလေးလှုပ်ရအဲ့မှာရှင်နေပါညာတဲ့တဲမှုရဲ့ဒီတိန်းစော်ဆိုတာတဲမှုလက်ဖြောက်ဒီကောင်40တမအဲ MA4 ကိုင်တယ်ပေါ့เนาะသူ့ရဲ့ဒီ40ဘုံသီးတွေပါတဲ့ဒီ equipment ယူသွားအဲ့မီးဘိုဘေးနားမှာရှိတဲ့အတိုင်းမှာချိန်ထားချိန်ထားပြီးရင်တဲမှုကအဲ့မီးဘိုနဲ့တိတ်မနှီးမဝေးပေါ့เนาะသူ့တဲရဲ့ရှေ့မှာသူကသူကဟိုခုံလေးလှုပ်ထားတယ်ဇပွဲလေးလှုပ်ထားတယ်အဲ့ဇပွဲနဲ့ခုံနဲ့ကသူကကတ်အောင်လေးလှုပ်ထားပေါ့ဘုံကထိုင်ရင်ဒီလိုစားလို့ရအောင်ကတ်အောင်လေးလှုပ်ထားသူကဝင်ခက်ဝင်ရတာသူကလူကောင်ကြီးဆိုတော့မောင်တလုံးပြီးတလုံးခက်အဲ့လိုလေးဝင်ရအဲထိုင်အဲသူကတနေ့တနေ့အဲ့မှာထိုင်ပြီးကောင်းကောင်းသူညွှန်ကြားချက်ပေးပေါ့နော်အဲအဲ့ချိန်သူကတင်းစော်ကအဲ့လိုမီးဖို့ဖို့ပြီးတော့ရင်းနှီးတယ်ခဲ့တယ်ပြီးတော့ကျွန်တော်ကကြာအဲ့ချိန်မှာဆက်သွေးကြီးဆရာကြီးတွေနဲ့နေရတယ်ပေါ့နော်အဲသူဘေးနားမှာပဲကျွန်တော်ကအေဂျူပုံစံတောက်လျှောက်နေရတယ်ဆိုအဲ့ချိန်နေရဆက်သွေးကြီးဆရာကြီးတွေနဲ့နေတဲ့ချိန်သူကမှားခဲ့တာတင်းစော်ကတင်းမှုအဝတ်တွေတွားလျှော်ခြင်းလို့အာဆရာကြီးပေါ့နော်ကျွန်တော်တို့ကျွန်တော်ဒီအဝတ်တွေတွားလျှော်ခြင်းလို့မရင်းနှီးလေးတည်ခဲ့ပေးရပေါ့နော်အဲအဲ့ဥစားလေးကြည်ထားပေးပါအောင်အဲရခမ်းသွားမှာဆိုလို့အဲ့လိုပြောရသေးတာဘဝတော့ရှော့အဲ့အချိန်မှာကျွန်တော်ဆရာကြီးပြူးမအောင်ကျွန်တော်ဆရာဆက်သွေးတက်ချက်ကြီးအဲသူကအဲ့ရင်းနှီးတည်တဲ့ဟာကိုသွားကြည့်ပေးတဲ့အချိန်ပေါ့နော်သွားကြည့်ပြီးသူသွားနေတဲ့အချိန်မှာပဲအဲမိဖို့ရဲ့အောက်ထဲကနေပြောမိခိုးတွေထွက်လာမိခိုးတွေထွက်လာဆိုမိုင်းဒီကျွန်တော်ဒီစစ်တပ်ကထောင်တဲ့မိုင်းပဲ M14 နင်းမိုင်းကိုသွားဘေးကအပေါ်ကမိဖို့ဖို့လာဆိုတော့အဲ့ဘေးကကော်တွေကပျော့ပြီးတော့ရမ်းနေရမိလောင်ပြီးတော့
比如我也穿起来，嗯，哎，我少来面来面哦，哦，然后我就要点了，哦，买买买就要哦来钱，啊，不买普利邦对来钱嘞，啊，买买买就要哦来哦比，就那哦用没事的呀，啊，都啊哦用没事的，就那我比对，哎，比那我比对，哇，龙啊，咱们说龙啊，你别鸟我了，啊，龙啊，立马提来着，哎哈，买啊，表多了，没包过，啊，表多了钱就嘛，就我烂了，哎，不啊普利邦的贵嘛烂了，我。哈，而且嘛，本地也变票，公路千里的话，一年要变六来岁去。而且嘛，侬话弹幕又飙过了，对对对，可能叫啥物事飙过，哈，飙过来我都弹幕过咯。侬话叫啊啊啊，来下家伙，啊来下，都跌的嘛，那么些，安尼，比嘛，像话蓝不空的路，空面玻璃哦，安尼，阿哥先来嘛，阿哥就那啦，先上了，先下来，我话，哎，阿罗没有先上，对吧？我看你当家了，我说，要你嘞，爬满片来的，我来拿对家，我说，哈，不露面哪来，我说，今年你不要，哎，你也得要哦，不露面空着爬的来，我说，看那个鸡呢，我说，不露空着挖的，我说，啊，就那老阿丁表家，我点么了，要呢，吃大树啊的，片烂泥啊没，断烂泥啊没，哈哈，对啊，那，哎，看就买都叫刚刚地啊，我说，哎，老板，哎，路嘞，伢一边去，老总，阿都没有。大概撇来吧，撇来所以看嘛，都没嘛只有碰上边，无非碰上来吧是，啊，没也撇也了，撇来脱困电脑没了，阿拉有，别没嘛出来，人叫我了，我话，阿讲，一路扛上你，阿苦讲表现哪阿拉话咯，哎，都所以段，老点那身内干的表，都大拇指撇段，阿苦嘛都蹦来路来吧了，阿拉有，都拿杯看下来话咯，哎，一身体长撇的，我话，大拇身体长撇的，不哪的话咯，我上脱撇了，等那撇的好，然后叫来没有？啊，招人家包内留掉个，带木身体留不掉，过街多嘞，是咯？哎，留留嘞，过街你嘞，识得个，没别事啊，招我们去了，哈哈，哎，别表情咯。